အိမ်ကြီးမာယာအခန်းနှစ်ညနေ9နာရီဒင်းထင်ထင်းဟုထိုးလျင်ပင်ကျွန်တော်ထိုင်ဆောင်နေသည့်ကွန်တိုင်နာတိုက်အတွင်းသို့မိမိမြထံမှဆေးလွတ်လိုက်သူလည်းရောက်၍လာပေ၏။ဤဆေးရာကိုထောက်ရှုခြင်းဖြင့်မိမိမြမှလွန်စွာစနစ်ကျနာလျက်အချိန်ကိုကောင်းစွာအလေးကယူပြုသူတစ်ယောက်ဖြစ်ကြောင်းထင်ရှားစွာသိရလေ၏။ကျွန်တော်လည်းထိုသူအားတန်ငယ်ကြိုးမွေးပြီးလျှင်ကိုမင်းအိမ်မော်တော်ကားဖြင့်ထွက်လာခဲ့ရာလမ်းတစ်လျှောက်လုံးတွင်မိမိမြထံမှဆေးလွှတ်လိုက်သူမှာတိတ်မင်းရှိရာသို့သွားနေရသူလားမျက်နာတွင်ဖြူဖက်ဖြူရော်ဖြစ်လျက်ကျွန်တော်ဘက်သို့လည်းတစ်ချက်မှလဲ၍မကြည့်သည်ကိုတွေ့ရသဖြင့်ထူးခြားသလိုထင်မိလေ။ထို့သောကျွန်တော်ကိုယ်တိုင်ကပင်ကိုမင်းရဲ့ရုတ်တရက်ရန်ကုန်မှထွက်ခွာသွားခြင်းအတွက်စိတ်ပြပြရှိနေသေးသောကြောင့်ကျွန်တော်၏စိတ်ကိုမှန်ကန်စွာဝေခွဲနိုင်သည်ဟုမထင်မဲရှိခဲ့၍တစုံတရာမပြောဘဲနှစ်ဦးသားငြိမ်သက်စွာပင်လိုက်ပါလာခဲ့ကြလေ၏။ရွှေတောင်ကြားခေါ်ဂိုလ်ဒန်ဗယ်လာအတွင်းသို့ရောက်လျှင်မော်တော်ကားလည်းပြည်လန်းကြီးတိုင်းကို၍မောင်းနှင်လျက်မြမပြည်ခတ္တဘီငယ်ဟောင်းစာကြီးမောင်ကြီးတိုက်ကိုကြော်လွန်၍အတန်းကြာသွားမိသည့်အခါတွင်မိမိမြထံမှဆေးလွှတ်လိုက်သူ၏ပြောကြားချက်ကြောင့်တခုသောခြံဝတွင်ထိုး၍ရက်လိုက်လေ၏။ကျွန်တော်လည်းအတွင်းမဲ့သို့လမ်း၍ကြည့်လိုက်ရာခြံကြီးမှာအတော်ပင်ကျယ်ဝန်းလျက်တိုက်ရင်ကြီးမှာလည်းလမ်းမှအတန်ငယ်ကွာဝေးသည်ကိုတွေ့ရှိရသောကြောင့်ကျွန်တော်အကြိုက်ပင်ဖြစ်ပေသည်ဟုအောက်မေ့မိလေ၏။ခြံဝတွင်ကလူပေါင်း15ယောက်ခန့်သည်ကျွန်တော်တို့အလာကိုစောင့်ဆိုင်းနေသည်လားကျွန်တော်တို့ရောက်လျက်ရောက်ချင်းပင်တုတ်ချေတင်၍လင်မြန်စွာခြံပြင်သို့ထွက်၍တွားကြလေ၏။မိမိမြထံမှဆေးလွှတ်လိုက်သူအားမင်းမြန်ကြည့်သည့်အခါတွင်ထိုသူတို့မှာမိမိမြ၏အမိအရလာရောက်တုတ်တင်ရှင်းလင်းကြသူများဖြစ်ကြောင်းနှင့်ဖြေကြားလေ၏။ကျွန်တော်လည်းအလွန်အံ့ဩလျက်နို15ယောက်20ယောက်လောက်နဲ့များလာကြီးကလားဗျာ2ယောက်3ယောက်ရှင်းလိုက်ရင်လည်းမကြပါဘူးဗျာမိမိမြထံမှလူသည်ကျွန်တော်၏မျက်နှာကိုမကြည့်ဘဲမဖြေကြား၍မဖြစ်သဖြင့်သာဖြေကြားရသည်လားမမဖះလုံးသေးကြပါတယ်ဟုသာပြောဆိုလျက်ရှေ့သို့မဆက်ဖဲနေသောကြောင့်ကျွန်တော်လည်းကျွန်တော်နေရမိတ္တကြီးစီတို့ဖြင်းညင်းစွာရှောက်လာခဲ့ပြီခြံတွင်းတွင်ကပန်းမင်ဟူ၍များစွာမရှိလာဘဲတပင်ကြီးများသာအုံဆိုင်းဝေစားလျက်ရှိပြီ။ထိုကျဲ၏လက်ရာဘက်တွင်ခက်လန်းလန်း၌အနောက်နိုင်ငံသားများဆောက်လုပ်နေထိုင်သည့်တဲကလေးပမာများရှိသောအုတ်တိုက်ကလေးတစ်ခုရှိပြီ။လက်ဝဲဘက်၌မူကားအလွန်ကျဲသောခြံကြီးတစ်ခုဖြစ်လျက်တိုက်မှာလည်းအတော်ကြီးမားပုံရသည်ကိုတွေ့ရ၏။ထို့ပြင်ဤတိုက်သုံးတိုင်းမှတပါဤနေရာတဝိုင်း၌လူနေအိမ်ဟူ၍မတွေ့မမြင်ရလူသွားလူလာလဲမိမိမြပြောတဲ့ကဲ့သို့လွန်စွာရှင်းလင်းပြတ်လက်သဖြင့်ကျွန်တော်မှာဤအိမ်သို့ရောက်လာရခြင်းကိုပင်ကံကောင်းထားမှသည်ဟုထင်မြင်မိပေ၏တိုက်တွင်းသို့ရောက်သောအခါရှင်းသမျှဓမီတို့ကိုဖွင့်ယူထားခြင်းကြောင့်အစအစအရာရာတည်သက်စွာခင်းကျင်းစီမံထားသည်ကိုလွယ်ကူစွာတွေ့မြင်ရပေ၏ကျွန်တော်လည်းမိမိမြထံမှဆေးလွတ်သူအားကားပေါ်မှပစ္စည်းများကိုတည်ယူ၍နေရာတကျချပေးရန်ပြောဆိုလျက်အခန်းတစ်ခုပြီးတစ်ခုရှောက်၍ကြည့်လေ။အတန်ကြာသောအခါမိမိမြထံမှလူကိုခေါ်လျက်ကျွန်တော်အားရေချိုးခဲအိတ်ခဲစသည်တို့ကိုလိုက်လံပြသရန်ခေါ်ငင်ရာထိုသူမှာများစွာစိတ်အားထက်သန်မှုများနှုတ်ကဖွင့်၍မငင်းဆန်တော်လဲငင်းဆန်တကဲ့သို့ပြုတ်လုံနေသောကြောင့်ကျွန်တော်မှာအံ့အားသင့်မိလေ။ထိုသူ၏စိတ်တွင်ကြီးစွာသောခြောက်ခြားမှုတစ်ခုဖြစ်ပွားနေသည်ကမှုချဖြစ်လေပြီ။အဘယ်သို့သောခြောက်ခြားမှုမျိုးနည်းဟုဖွင့်ဟ၍မိမိကြံတော်လဲယနေ့မှတွေ့ရသည်ဖြစ်ခြင်းကြောင့်အထင်မလွဲမစေလို၍ခက်မစိတ်ဖြင့်နေလိုက်လေ။ထိုသူလဲကျွန်တော်ကိုယ်တိုင်ကရှေ့ဆောင်ပြု၍တွားနေပြီဖြစ်သောကြောင့်ကျွန်တော်နောက်မှထက်ချက်မကွာလိုက်ပါလာကမိသည့်အခန်းကမိတို့စသဖြင့်ထုံးစံအတိုင်းပြောကြလေ။အဲဒီအတွင်းတို့ရောက်ရှိသောအခါဆိုဖာကလထိုင်ကြီးများဇပွဲကလထိုင်များကိုနေသားတကျခင်းကျင်းထားသည်ကိုတွေ့ရသဖြင့်ကျွန်တော်မှာအံ့အားသင့်ငါဘယ်လဲဒါတွေကဘသူဟာတွေလဲဗျမမဖះအပိုင်ပါပဲနှုတ်ဝိမဲ့ဒီမှာထားစေရမယ်လို့အမိန့်ရှိလို့ပါကျွန်တော်မှာထူးဆန်းသောအိမ်ရှင်တို့နဲ့တွေ့နေဟန်တူလေမိမိများသည်အင်ငါဟုသည်များကိုဇပွဲကလထိုင်များကိုအခန့်သုံးဆွဲရန်ပေးလေသလော
都这么好，这老人嘛，处处家家背里的老虎，追着没咧，偷家我，你刚才嘛老来都啊，没没见没咧，偷闹，这看着乌云灭过来，你刚家我，你刚谁敢他嘛，没面上人家的，乱得等到，人家都苦撇撇一的卡虎，这里也没咧，表妹子卡我们表妹，他来的，但俺没抽烟。我没很高忙的马过了岗，明明明也是跟我了岗，弟弟接触点子干嘛？表家里偏我背到卡，高忙的马人啊，这种的也没出家呗，明明明也是跟马的，这大爷也得给多，这边境差来多长，真的吗？对呀，真的呀嘞。也没错比爱看转头边来要许多卡这苦多手把个了谈女宝人谈的是累够开心这种员工没有年米的个杀月就空家间成都带对整片别开到张牙肉骨变表身上没来都是那样人明明明的爱爱爱的查到一些面开到完面完大撇的那个那个别大家的开到没别大有面没个都对不好人嘞，真的对完美来的路路，母鸭别打针。谁看你要都要过，谁六脸比脸昂嘞？是俺要那谁看我，谁六比脸，带几个新人在针。这盘没生意没没随便呢，手法过来太，是不要马杀鱼，应当不离我家的我，得生意比针。以前也都一直跑大过，俺六龙不六龙，现在龙比鸭奶。明明明拍照出家真拍下的狗啊那么来那样是个贼。真的一岁对明明明他连出家的不好明明明他妈谁都来到谁看的嘞照照用用的没问没啥真的多少个没理他来把朋友真。看明人都问到卡你看我那么问月他的卡人真的不是没退言就大真。这盘偷偷一眼的没塞呗几根刀毛的给多小月开片前路的嘞出家来。拍照一度出家要把的泥壶身上没地卡人屁股小月面呗洗给你。这盘在外面没有到看你个经验真的都得一哭给多谈的呀在我变成露露洗米里。给予我们那些话母啊以前呢是干了生家啊出生了明明明一家我第二个没户最多没来。这盘以前是年轻我在这里真的啊这就年月里的人工面积都没有要啊生有八片上海都没看有我没追追要下部队是来身上没变到卡图跟上吗雷库上的比命好的过这里要没变比脸这边这边差没来。真的吗基本于拉都撇到账图也感觉扎西做他们的老呗搜索问哎呀都问呀来来脸哎表约多来。明明老家的没地真的一拿来都出生到等着哭文耀月拉得露露洗得上蓝月奴嘎扛我长臂拿手你呀带记忆你呀的你呀嘛出生露露撒卡扎呀的。偷出生嘛真的那苗爪为了母为你来没你就哭文不嘎露露扎你呀的就哭文陪嘎露露撒卡撒卡扎你呀变得上。真的吗米地的苗片类米尼户身上对着人吹苗片变越来的。不他妈来的真的吗农马农马的咋一门苗片没有你里的老虎天蜜。都都出单后天没压到的吗这偏偏多月多月再浪浪的露露洗多长真的嘞搜索个刚好点偷月他的超龙队的那个三代军人啊米国拆开呢回来的。你不能不能在路边出单后天没压到的吗小弟也接单多的片真的嘞他们家要努努片但家烧菜哪套你没的。什么你看烧菜没得嘞这种的家家真没洗得着身上要接卡咪咪咕咕可要悄悄撇的老虎对着别的没的哎呀都这盘片外面嘞。哎呀都要对待上嘞谁没差月哪种啊套你的。
都要人带几只苦肉嘛，三年的时间了，没家没变呢，一表情都笑多哩。哎呀妈，努到卡，你嘞看着别看心里边撇哩。今朝嘞，娘个撇撇狗，变来身上人，谁没臭皮呢？带些的家伙碰了呀，狗没很一家忙的狗，对面下的一对，那家伙啊，狗没很边缘养面狗，没几的卡，边缘面的长。狗没很一妈面的妈面个的，今朝露西个都难言，家伙就多不，表手紧张。这老一天都是苦盖都拉摇摇真撇张呢变来表表的片来点接触点子阿喵表家比没有人都忙年出来家里。人的小人呢娘个真的家亚都出点路路点的白个年月白个都脱不拉瓦来泥糊的身上月拉个裂没有人都来白多拉比闹。一代机构便要对抗来的土壤物谁马飘飘越没有增长这诺地代机的台龙啊太傲慢真啊真撇不要张烟哦来两下回真丢里。都问下回到嘞没等啊回啊呼苏格连不对许多张现在等下生了上山拿上去有米糊谁够半撇卡土内轮等下咱们要哭比的哭然后继续为你见片土内够够弄在压力。那边都要多卡这里片一样都问你。这诺一拿面马卡这顺顺许多张这诺一得许多等我们在浪上扎呀的路天秘密。明明明那的话明明明一时间边没看有诺一张我这来自一边边来来追着了过门还明明边要把这一户的拆拆盘盘收张呀里。过哪一马塞哪一塞哪一马塞的哪一大头个里带几堆马个龙座谁能列边西北。十多年一块到的卡这老妈龙说一层的楼楼片越来到账一秒老家面说嘞上个比出家真啊没事。都片越人们那个家呀都出灯楼楼的嘛谁吵吵越天面前面的片地户阿勇比来的那边呢一表越多里。第一路月哪一个进来的卡都哪一出那边个对呀咧因此嘛咧圣人面圣人烈士的片真的咧圣差烈差边月一来呀人家可能哪一出嘛边努力咧。这个庙回来的一卡人们那个给都边够没人干嘛的嘛来呀少在你的呢那屋的没有人都穿越拉咋咧。真的不一言后没有人而且集中到给啥嘛没可以用手的没没有个理啊下坡越对西个来看我们家的内马杀越真的人没人来没太难撇开啊不能够这可没见别来表表不撇啊真的就哭给都人后没有人都出来啊奶真的一面是那老母酸母都差下来都都一秒老这边都人工没有机对来没可以啊对不言嘛来古都给咱们好的一个特别美丽等你那人们对对啊下回见比较让安护的谁够撇比例真的你印度变得要去给你印度要与刚忙的马虎变得谁留脸面你看看明明明天嘛这种事都是落来的谁跟你要越来的片找没到你户谁越给别人啊没到的卡偷渡啊。妈妈别人啊今晚你太阳了本来你的来路送人开路吧。这种嘛明明明有谁在帮我谁敢去摸你不要来吧别看见妈妈我哭了送在那对谁住的马来路比如这种地带嘛你要谈下来的也没带我谁带家娃来路好了啊那咋看见妈妈我不要来吧咯。高马比比如地马来都来当开幕谁不没信妈妈别啊都是一个流露来呀马路没不来妈来吧的人看见哦哦你把谁你把谁都看不下吧呢真的路嘞跟你们那片说的路是该个要买谁谁呗你把谁你把谁提到对了提了白金的西面亚拉伯呀明明亚国的这些表来吧呀啊哭了送在那对真的话也没得没接触的马来路。
ဒီလိုက်လေဤသို့စိတ်ကူးထုတ်ရင်ကျွန်တော်လဲအိပ်ပျော်ခြင်းတို့ရတော့အရာတိုင်ခဲ့နိုင်မှာစနနိုင်ဒင်းဒင်းဒင်းဟုထိုးလိုက်တော့အခါလုံငယ်သောညတညကကြားရတော့ချူတဲ့များကိုထက်မှန်ကြားရပြန်သည်ဟုကျွန်တော်စိတ်တွင်ထင်လျက်အလွန်အော်ပြီးမိဖွင့်ကအိတ်ခဲတွင်မှခြောက်လုံးမျိုးကိုအသိပြင်းအပြင်းခန်းသို့ထွက်ခဲ့လေ ချူတယ်များမှာပထမညကကဲ့သို့ပင်ထိုမအီမှကြားနေရတဲ့ကျွန်တော်သွားလေရာတို့ပြောင်လောင်းပြီးလိုက်နေတဲ့ကဲ့သို့ကြားရခြင်းကြောင့်ကျွန်တော်မှာရှေ့သို့မတိုးနိုင်မဲရှိလေ။တဖန်အန်ကိုကြည့်၍အားကိုတင်းကရှေ့သို့ပြန်သွားရာချူတယ်များလည်းရှေ့သို့တိုး၍လိုက်လာလေ။ထိုတဲ့ထူးခြားဒီမှာကဤတိုက်ကြီး၌ ကျွန်တော်ရောက်ချိန်ကစ၍မိတိခါကမျှမကြုံမှုသောအနက်တစ်မျိုးကိုရရှိရှုရှိုက်နေရခြင်းဖြစ်လေ။ထိုအနက်မှာလူတွေမှထွက်လာသောအပုပ်နက်မျိုးဖြစ်လေ။ဤရင်မှကျွန်တော်မှာခေါင်းတစ်ပန်းကြီးလာလေ။ဤအိမ်ဤတိုက်ကြီး၌မကောင်းဆိုးဝါးသစိမျာပင်နှီး၍နေသလောဟုတွေးမိပြီးလင်ရှေးကားတဲ့ကြောက်အားပေါ်၍လာလေ။ ရှိသူတို့၏အကြောင်းကိုရှာဖွေမိဟုခဲထားသမျှသောရဲစိတ်ရဲမှန်တို့မှထိုးနှံ့ခြင်းကိုရှူရှိုက်ရခြင်းထိုးချူတဲ့များကိုဆက်ခါဆက်ခါကျေလောင်စွာကြားနေရခြင်းတို့ကြောင့်ရှော့ကြပြောက်ွယ်သွားပြီးချွေးတို့သာဆွဲဆွဲဆူအောင်ပြန်၍လာသည့်အတွေ့ကျွန်တော်၏အိတ်ခမ်းတွင်သို့ပြေး၍ဝင်လာကတကားကိုလုံးကျုံစွာပိတ်ဆို့ထားလိုက်ရလေ၏။ အခန်းတွင်း၌ကျွန်တော်မှလုံကျုံစွာရောက်ရှိနေပြီဖြစ်၍ကြောက်စိတ်များအထင်ငယ်ပြေသလိုလိုရှိတော်လေချူတယ်များမှာမူကားဆက်လက်၍စူညံမြဲစူညံ၍နေလေ။ထိုတန်တို့ကိုဤစိတ်ငြိမ်သောနေရာကျွန်တော်တူးတဲ့နေသောဤတိုက်အင်ကြီးအတွင်ဤကဲ့သို့ညာကြီးမင်းကြီးကြားရရုံဖြစ်မင်းကျွန်တော်မှာကြောက်လန့်လာပြီဖြစ်ပေ။ လူတွေရွှေ့ထွက်သောအပုပ်နှံ့ကြီးကိုရှူရှိုက်ရသည့်အခါတွင်ကကျွန်တော်မှာယခုပင်တည်ရတော့မလောက်ကြောက်လန့်ခြင်းပြင်းပြလေခြောက်လုံးမျိုးကိုကင်ထားသည့်လက်မာလဲတဆက်ဆက်တုံ၍နေလေ။အခန်းတွင်းသို့ရောက်သည့်အခါမရေတည်းနှင့်အသက်ကိုရှူရှိုက်၍ကြည့်ရာထိုလူသည်နှံ့ကြီးကိုမူကားမရတော့ပဲရှိသဖြင့်စိတ်သက်သာရာရ၍သွားလေ။ ထိုညနိုင်မုံမြမြလဲမှာစေဟုလဲအချင်းချင်းဆူတောင်းမိလေ။ကျွန်တော်၏မျက်စိများမှာလေးလံထိုင်မှ၍အိတ်ချင်လာတော်လဲစိတ်မချသဖြင့်ထိုညအဖို့မအိပ်ရပဲမိုးလင်းငန်နေ၌ချူတယ်များကိုမကြားရတော့မှသာမနေနိုင်၍မသိမသာအိပ်ပျော်သွားလေ။အိပ်ရမနိုး၍ရေချိုးပြီးသည့်အခါကိုမင်းဟင်ကောင်းမောင်းသမားရ၍လာရ၎င်းကိုခေါ်ခင်ပြီးလင်ညကအဖြစ်ပြက်တို့ကိုပြောပြလေ။ သူ့ပြောပြရရင်ကျွန်တော်မှာစက်သီးတစ်ဖက်ပြန်ထားမိလေ။ထိုသူကမူကျွန်တော်ကိုဝေမယုံသောမျက်နှာထားဖြင့်ဟုတ်ပါမလားဆရာရေ။ဆရာစိတ်ထင်လို့နေမှာပါ။အိုးဗျာကြောက်ကိုယ်တိုင်နားနဲ့ဆက်ဆက်ကြားရတာပဲ။ပြီးတော့ဟိုနဲ့ကြီးကလည်းတိတ်ပြီးကြောက်စရာကောင်းတာပဲဗျ။ကြောက်ကိုကြောက်ရဲလာပြီလို့ထင်ထားတာခုတော့မရဘူးဗျို။ ကျွန်တော်ကတော့ဆရာပြောလို့သာကြားရတာပဲ။တဲ့ပြီးဟုတ်တယ်လို့မထင်ဘူးဗျ။တင်ရဲ့ချောက်လာတယ်ဆိုတဲ့နေရာမျိုးကိုကျွန်တော်နေအိမ်ကြီးသွားလာပြီ။တခါဆိုတခါမှအချက်မခံရဘူးဗျ။အေးလေကြောက်လန့်ဒီမရောက်ခင်တုန်းကတော့တက်တည်ခဲ့ပေါ့။အခုမှသာခုလိုဖြစ်ရတာပဲ။ခမည်းမြုံရင်ညကိုလာကြည့်စမ်းပါလား။ဟာကြည်လန်းနေတယ်ဆရာ။ဒါဖြင့်ညကိုကျွန်တော်လာခဲ့မယ်။ဒီတော့ဟုတ်မဟုတ်သိရောပေါ့
ကျွန်တော်တယောက်တည်းအိပ်၍ပြမဖြစ်ပါမလားဟုစဉ်းစားနေရမှယခုကိုမင်းဟိန်ကားမောင်းသမားကကျွန်တော်နဲ့အတူလာ၍အိမ်မီဟုဂရိပေးသည့်အခါ
အဖို့တယောက်ရမဖြစ်ခြင်းကြောင့်များစွာဝမ်းသာမိလေ။ကျွန်တော်တို့နှစ်ယောက်ကားဖြင့်ထွက်မီပြုစဉ်ကျင်းနှံဆောင်ရွေလာသဖြင့်ဖွေးရဖက်ကြည်ရာစကိုင်းမျိုးမှကိုရီမွေးသည်ယနေ့နဲ့နဲ့ပင်ရန်ကုန်သို့ဆောက်ရောက်မီဖြစ်၍ဘူရာသို့ဆင်းပြီးကျူစီလူကြောင်းဖြင့်ကျွန်တော်ဦးကြီးထံမှပေးပို့လိုက်သောကျင်းနှံဖြစ်သည်ကိုသိရ၍ဘူရာယုံတို့ပင်ထွက်လာခဲ့ကြသည်ထိုနေ့ကနေဖို့၌များစွာမထူးကြလာပဲညဘက်တွင်ရခိုင်ခင်ညာများကကျွန်တော်တူးတဲ့လာနေခဲ့ရသောတိုက်ကြီးအတွင်း၌ကျွန်တော်အပြင်ကျွန်တော်အစီကံကိုရီမွေးနှင့်ကိုမင်းဟန်ထံမှကောင်းမောင်းသမားတို့လည်းရောက်ရှိ၍နေသဖြင့်ကျွန်တော်မှာကြောက်စိတ်များပြည်သလိုလိုရှိပေ၏။အိယာဝင်ချင်းတို့ရောက်သောအခါကျွန်တော်တို့သုံးယောက်သည်တခဲစီခွဲခြား၍အိမ်မနေတော့ပဲကျွန်တော်အိမ်နေကြအခန်းတွင်းသို့ပင်ဝင်ရောက်၍အိတ်ကြလေ၏။တိုက်ရင်ကြီးမှာကလွန်စွာတိတ်ဆိတ်ငြိမ်သက်လျက်ရှိလေ။ည12နာရီဒင်းဒင်းဒင်းဟုထိုးသောအခါယမန်ညာများကကြားရသောခြူတံများကိုစတင်၍ကြားရလေ။ဤတွင်မှကျွန်တော်တို့သုံးဦးသားလေလှဲလောင်းသောနေရာမှတင်းကြီးတညာလေထကြပြီးလင်နားကိုဆွံ့၍ထောင်ရာခြူတံများမှရခိုင်ညာများကတဲ့ပင်စူညံတလူလူထင်ရလေယခုအပေါ်စီမှကြားနေရလင်ယခုပင်ဘေးဘီကကြားနေရလေကျွန်တော်တို့လေတူးကိုတူးလက်တို့ကအိခဲတကားကိုဖွင့်၍အပြင်သို့ထွက်လာရာညီဆုပ်ဆုပ်အနံ့ကြီးတစ်ခုသည်ကျွန်တော်တို့၏နာဝနှင့်လာ၍ထိတွေ့နှုတ်ဆက်ကြလေအခန်းပြင်သို့ထွက်ရင်ပြင်ဆင်ဆင်ကမကြောက်တတ်သောကိုမင်းဟန်၏ကားမောင်းသမားမှာရှေ့ဆုံးကဖြစ်တော်လဲထူညီဆုပ်ဆုပ်အနံ့ကြီးကိုရသောအခါတွင်မူ၎င်းသည်နောက်သို့ဆုပ်၍နေသဖြင့်ကျွန်တော်မှာ၎င်းနှင့်ကိုရီမွေအားနောက်ကထားပြီးလျှင်ရှေ့သို့တိုး၍တိုး၍သွားရလေခြူတံများသည်ကကျွန်တော်တို့နောက်မှလိုက်လေပြောင်လောင်၍နေကြလေ။စာဖက်ခန်းတွင်းသို့ရောက်ကြသောအခါထိုညီဆုဆုအနံ့ကြီးမှာတာ၍ပင်ညီဆု၍လာပြီးလျှင်မဲမောင်၍နေသောအခဲအလဲတွင်ပြာလဲလဲအယောင်ကလေးတစ်ခုဖြစ်သည်ဝင်တောက်၍နေသည်ကိုတွေ့မြင်ရသောကြောင့်ကျွန်တော်တို့လည်းထိုထူးဆန်းသောအချင်းရာကိုကြောက်လန့်ကနောက်သို့ဆုတ်ခဲ့လေ။အခဲတစ်ခုလုံးမောင်းနဲ့မဲမဲဖြစ်နေသည့်အကြား၌ထိုးပြာရောင်ကလေးရဲ့တန်း၍နေပုံမှာလွန်စွာထူးခြားလာသည်ဖြစ်သောကြောင့်ကျွန်တော်တို့မှာအเจ้าကိုနားမလည်၍အခဲမြင်သို့ထွက်ခဲကြရသည့်တိုင်အောင်ထိုးရာကိုမူကားမကြည့်ဘဲမနေနိုင်ဖြစ်ကြရလေထို့အတွက်ခလန်းလန်းမှကြည့်နေရာရှေးဥပထမ၌မိသည့်အရာမှမတဲခွဲဘဲအပြာတက်တက်ကိုသာမြင်တွေ့ရပြီးနောက်ကြည့်ရင်ကြည့်ရင်နဲ့မင်းထိုးပြတဲ့မှအလွန်ကြောက်မဲ့ဖွဲရကောင်းသောလူသေးမျက်နှာကြီးကိုထင်ရှားစွာတွေ့မြင်ကြရလေကျွန်တော်တို့မှာပထမကစိတ်ကိုတင်းထားကြရသူများဖြစ်တော်လေဤများလောက်ကြောက်မဲ့ဖွဲရဖြစ်သောလူသေးမျက်နှာကြီးကိုဤများလောက်ထူးဆန်းစွာတွေ့မြင်ရလေသောအခါငကောကလူသေးအနှံ့ကိုရရှိထားသည့်အချင်းအရာနှင့်ဆက်ဆက်တွေးတော်မိလျက်တူးကိုတူးလက်တို့ရခြင်းမပြုဘဲကျွန်တော်အခန်းစီသို့လှည့်၍ပြေးဝင်ခဲ့ကြလေ။ခြူတံများသည်ကကျွန်တော်တို့နောက်သို့ပြေးလာ၍တီးမိလေ။အခန်းတကားကိုဆွဲပိတ်၍သုံးယောက်သာတူးကိုတူးတင်းကျက်စွာတွေ့ထားသဖြင့်စိတ်သက်သာရာရသလိုလိုရှိတော်လေထိုကြောက်မဲ့ဖွဲရာအပြာရောင်တွင်းမှထိုးထွက်ပေါ်နေသည့်မျက်နှာကြီးကိုသာမြင်အောင်လေမကြာခဏစက်တီးတစ်ဖန်ပြန်ထမိလေတဖန်ကျွန်တော်တို့မှာတူးတယောက်တည်းမဟုတ်ယောက်ျားကြီးကြီးမားမားသုံးယောက်ပင်ဖြစ်လျက်ဤထိုးဆန်းသောအချင်းရာကိုကြောက်လက်တုံ့လုံနေကြလင်ရာဆွေးရိုင်းနေတော့မည်အခြားသူနူးမှာကအရေးမကြီးကျွန်တော်မှာရဲစွမ်းတက်သည့်နှင့်ပြေဝသူဟုအများကြီးအသိမဲ့ကိုယခင်ကပင်ခံယူရရှိပြီးမှယခုကဲ့သို့ကြောက်ထူးတုံ၍မဖြစ်ဟုစိတ်ကိုတင်းမြန်ကအခြားသူနူးကိုအားပေးစကားပြောကြလေကျွန်တော်ကရှေ့ဆုံးမှနေ၍ထွက်ခဲ့ကြပြန်သည်ခြူတံများသည်ကျွန်တော်တို့အားတိုး၍ခြောက်လန့်သည့်အလားကျဲလောင်တဲ့ကျဲလောင်စွာမြည်လေ၏ညီဆုဆုအနံ့ကြီးသည်ကျွန်တော်တို့နာဝမှတိုး၍အတွင်းသို့ဝင်လာသဖြင့်လက်ကင်ဘွားဖြင့်နှာခေါင်းကိုပိတ်ထားရလေ။ကျွန်တော်တို့သုံးယောက်ရခိုင်မျက်နှာကြီးကိုတွေ့မြင်ရသည့်တစ်ဖက်ခန်းအနီးသို့ရောက်သောအခါနောက်စီမှအလွန်ခြောက်ကဲ့၍က
张麦婆讲到，啊，等你片，这种苦果表层加压的片，果没很干忙的嘛呢？故意没肉吗？别走，找阿来阿呢，靠来家里。这老嘞，找阿来阿呢，偷等你片包牙都，长龙牛呢，两边来呀，你牛到等路路，咋来呀别闹，偷等面嘞，谁遇到的片？一看那第一个没好点呀，路边片没糊，最多个找水果把它喂，第六道生意变成了漏勺这片没糊喷来的。偷看这种草龙鱼片，别看来到那样那样的，啊，包克里片嘞，偷包嘛，对着包包有水比脸，平时到那样包都对零零加成的地个对呀的。路越路越越个，啊，连门面么加呀多长，这种没天的呢，刮擦这么啦，刮擦的片，这种嘛，这水果片草龙鱼片，别没来的老虎，最多个这地差没的。米要呢古没很高忙的嘛呢古也没肉嘛你拿来对不起的给都骗了都过都不快是人户这啥说他的啦等着说派他的个对呀的骗真的嘛我还太爷爷等啊等面出来没这么美丽。一人嘛这好弄路嘞六千块嘞真的拿到该拿比嘞对吧我们要这次加深你的个基因古没很高忙的嘛啊没叫母宝谁啊耶把他宝们来没表的不真的让母里妈谁留着就当你留着呗呀。深深阿片你刚你的就当你的母后真的嘞谁天啊这里就当你的。真的该都到途中一该都骗你了是该骂你人啊忙来忙你月几个狗在保准就地点来有片蓝笔三个月看够有压到故意没得到个表白也没事骗你呗。这老妈偷偷偷些人找出都能见俺们等的片。就那么来无比啊把片都听见那个多的真正有家里的路路地要过提笔天哪呗呀提人提路不要多他们嘞。这年人的拍马嘞把手把马没洗不。你有没有撒拍开那路的面哪里洗地的啦多几呀啊。呼谁把那把表手印撒拍开麦走来来到卡故意没路马嘞没你打月来把拉呀嘞。撒拍开轮轮啊猫面猫脸看手手啊面啊地出生都家来来养你马嘞没洗澡呗没洗澡呗骗你的个对呀的骗多长等那片边缘听满多头呢出单面面前。边缘对马路的面垃圾包间落地一看那这色彩片的呀的户对多美丽。头娘啊无论爱的户天满呀的。哪一个几多卡都哪一面的是的嘞。真的嘞边缘没路多多长。给故意没意来片一票边无论人路吧比边。故意没嘛弥补都多少人们照亮你的一对真的个表演了。故意没故意没可别来照顾看你了呗没拉到我不呀可别留着就别来咱们面目了对你在你呢没照把你照呀没拉到我不呀。故没很高忙的妈妈怎么人家个你考虑教育都没好讲真的啊啊娃啊表述他都偏远就哭着那个你看我表面一个绵羊的啦。哈好大呗呗啊故意没有嘞等等的手来了天来人脑袋手来有没事了啦不呗喇叭呗可别找人就跑来开吧没。呼故意没有表表述述所以口音多多讲故意没嘛得大呀呀多的啦您得说来吧多的。真的嘞苏法克了他尼泊人他因真的面试片得爱面亚盟哪片色色加亚盟的故变来生杀于你里。沙派看到不能把他靠拉亚于继承啊得看了忙的门门牺牲别让这个里出生所共鸣你们。偷羊几天嘛留得留意照卖婆呀刚到你哪几处抱怨真的啊你准好几年几年吧。偷面哪几次都得靠他们多的也靠真的肉那么个月但照今年表现咋样吧。
ထိုးတန်ကြီးကြရာသို့တနက်ဖြစ်ပြစ်လိုက်သောအခါခုနှစ်ပေခန့်ကွာနယ်ရန်တွင်သွား၍ထိမှန်ပြီးတွင်ထိုးပေါက်မှတွေးတဆက်ဆက်ကြဆင်းမုံထိုးသူတနက်ဖြစ်ပြစ်လိုက်သည်နှင့်တပြိုင်တည်းညီးတန်လိုလိုကြရခြင်းချူတန်များရုတ်တရက်ရက်ဆဲသွားခြင်းစိတ်ရွှေရွှေညီဆိုးဆိုးအနှံ့ကြီးသည်ချက်ချင်းပင်ပြောက်သွားခြင်းတို့၏အကြောင်းရင်းတို့ကိုအထက်ထက်ဖန်ဖန်စဉ်းစားတော်လဲအချင်းနီးသာဖြစ်လျက်ဘဲဥစားရှာမတွေ့တကယ်တို့ရှိလေ၏တဖန်ကျွန်တော်တို့နောက်နားမှကဲ၍ကြောက်မက်ဖွယ်အတန်ကြီးဖြင့်ပြောကြရ၌ထိုစကားတို့မှာမိသည့်စကားများပင်ဤဟုပြန်၍စဉ်းစားသောအခါကျွန်တော်အဖို့မှမူတော်သည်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 ဟူ၍မကွယ်မပြားကြားလိုက်ရခြင်းကိုသာမှတ်မိလေ၏ကိုရီမွေးလက်ဖက်ရည်ယူလာသည်တွင်ထိုစကားတို့ကိုမေးကြည့်ရာကိုရီမွေးသည်၎င်းကိုမင်းဟင်ကားမောင်းသမားသည်၎င်းကျွန်တော်ကဲ့သို့ပင်တော်သည်တော်သည်တော်သည်ဟုပြောတဲ့ကိုသာကြားလိုက်ရသောကြံစကားတို့မှမူမကွဲပြားသဖြင့်၎င်းချောင်းအားလန်အားဖြင့်ကြားရခြင်းကြောင့်၎င်းကောင်းစွာမမက်မီဟုအတိတိပြောဆိုလေ၏ကျွန်တော်တို့သုံးယောက်လည်းလက်ဖက်ရည်တောက်ရင်းစကားသမီးပြောဆိုကနက်နက်မိုးလင်းမှုကိုသာစောင့်ဆိုင်း၍နေကြလေ၏